အားလုံးမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမယ့်သတင်းစာရတွေကတော့ဒေါက်ဆန်းစုကြည်လွတ်မြောက်လာသည့်အတိုင်းကျန်းဖက်စစ်စုပြုတ်ကျရင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်အစုထူထောင်ရေးလမ်းကြောင်းပြောင်းလဲစရာမရှိဟု NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းပြောဆိုဆိုတဲ့သတင်းအကြမ်းဖက်စစ်တပ်နှင့်စစ်ဆေးရေးလုပ်သူမှန်သမျှပြပြတသားဆန့်ကျင်ရှုံချောက်တော်လှန်ရေးဖွဲ့စစ်တပ်ခုကပူးပေါင်းကြေညာဆွဲတဲ့တင်ကိုတင်ဆက်ပေးမှာပါပထမဆုံးတင်ဆက်ပေးမှာကတော့ဒေါက်ဆန်းစုကြည်လွတ်မြောက်လာသည့်အချိန်ကျန်းဖက်စစ်အုပ်စုပြုတ်ကျရင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုထူထောင်ရေးလမ်းကြောင်းပြောင်းလဲစရာမရှိဘဲ NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းပြောဆိုဆွဲတဲ့တင်ကိုတင်ဆက်ပေးမှာပါအမျိုးသားညီညွတ်ရေးဆိုရ NUG နေဖြင့်ဒေါက်ဆန်းစုကြည်လွတ်မြောက်လာသည့်အချိန်ကျန်းဖက်စစ်အုပ်စုပြုတ်ကျရင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုထူထောင်ရေးလမ်းကြောင်းပြောင်းလဲစရာမရှိကြောင်း NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောဆိုလိုက်ပါတယ်ဂျမန်နေညနေ၄နာရီမြို့သားညညွေးတိုင်းမင်ခန့်ကောင်စီ NUG စီစဉ်နေမြို့သားညညွေးဆိုရ NUG တို့ကလက်ရှိဖြစ်ပေါ်နေသောနိုင်ငံရေးပြောင်းလဲများနေပတ်သက်အထူးစည်းဝေးတရက်ကိုကျင်းပစဉ် NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကအထက်ပါတိုင်းပြောဆိုလိုက်ခြင်းဖြစ်ပါတယ်။ဒေါက်ဆန်းစုကြည်ထွက်လာရင်ပြောင်းလဲသွားမလားမေးကြားရှိတယ်။ကျွန်တော်တို့လုံးဝမပြောင်းလဲဘူးပြည်သူလူထုဆန္ဒအတိုင်းသွားမှာဒေါက်ဆန်းစုကြည်ကလည်းပြည်သူလူထုဆန္ဒကိုအလေးထားတယ်။ကျွန်တော်တို့မပြောင်းပါဘူးလို့ဒီစည်းဝေးမှာလည်းပြောချင်တယ်2008ရှိနေသည်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုထူထောင်နိုင်မှာမဟုတ်အတိတ်ကကကျန်းဖက်စစ်အုပ်စုပြုတ်ကျဖို့လိုအပ်နေရင်ဝိုင်းဝန်းဆောင်ရွက်ကြမဖြစ်နိုင်စရာမရှိဘူးဟုအမျိုးသားညီညွတ်ရေးဆိုရ NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကဆိုပါတယ်နိုင်ငံတော်ယာယီသမ္မတဒူဝါလက်ရှိလကလည်းကျန်းဖက်စစ်အုပ်စုအကွက်ဆင်သည့်လိုက်မတော်ရဲ့အရေးကြီးသူထောက်ပြထားတယ်ကျွန်တော်တို့မှာဖက်ဒရယ်ဒီမိုကရေစီပြည်ညာရှိရင်ဒီအာဏာရှင်လုံးဝမြစ်ပြတ်ရေးနဲ့နှစ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးတော့အဓိကဖြစ်တယ်အရေးကြီးဆုံးလမ်းကြောင်းဖြစ်တယ်ကျွန်တော်ရဲ့နိုင်ငံလမ်းကြောင်းကရထားပြီးသားဖြစ်တယ်ဘလို့ခက်ခဲပဲဖြစ်ဖြစ်ချင်းချောင်းမှုပဲဖြစ်ဖြစ်ကျန်းဖက်စစ်အုပ်စုအကွက်ဆင်နဲ့ပဲမလိုက်သွားဖို့အရေးကြီးတယ်ဟုနိုင်ငံတော်ယာယီသမ္မတက၎င်း၏မိကွန်မှာထည့်သွင်းပြောကြားခဲ့ပါတယ်။အဆိုပါစည်းဝေးမှာလက်ရှိဖြစ်ပေါ်ပြောင်းလဲနေတဲ့နိုင်ငံ၏အခြေအနေများနဲ့ပတ်သက်ပြီးသုံးသပ်ဆွေးနွေးကြပြီးဖက်ဒရယ်ဒီမိုကရေစီပြည်ညာနှင့်ညီရှစ်ဆက်ဆောင်ရွက်ရမယ့်လုပ်ငန်းများပူးပေါင်းဆောင်ရွက်ရမယ့်လုပ်ငန်းများနှင့်မဟာမိတ်ဖွဲ့စည်းများနှင့်ပူးပေါင်းဆောင်ရွက်သားရဲ့လိုအပ်သောလုပ်ငန်းများကိုဆွေးနွေးညှိနှိုင်းဆုံးဖြတ်ခဲ့ကြကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ကျန်းဖက်စစ်တပ်နေစစ်ဆေးရေးလုပ်သူမှန်သမျှပြပြတသားဆန့်ကျင်ရှုံချောက်ဒေါ်လာရေးဖွဲ့စတဲ့ခုကပူပေါင်းကြညာဆွဲတဲ့တွင်အကျန်းဖက်စစ်တပ်နေစစ်ဆေးရေးလျှောက်လန်းသူမြို့မဆိုးမြို့တိဖွဲ့စည်းကိုမဆိုးပြပြတသားဆန့်ကျင်ရှုံချကြောင်းဒေါ်လာရေးဖွဲ့စတဲ့ဖွဲ့ကဇူလိုင်လ31ရက်နေ့မှာပူတွဲကြညာချက်ထုတ်ပြန်လိုက်ပါတယ်ဒေါ်လာရေးဖွဲ့စတဲ့ခုဖြစ်သည့် Ayawadi Federal School Student Union Ayawadi Youth Union AYU Power of Education Student Union Politician Prisoner Network Myanmar UCY Foundation, Yardford in ARD Region, YFAR Jenny Tau, Dota Dolunga Siyong ARD Miwa Chunpo Data, Piri Windamya Tamaka ARD Dolan Tau, ARD Dainatama Yansumyaka Toto Chinya Chimphe Pari, Seo Su Se Soya, Se Bureaucracy Yandia Sati Sitong Sipi Tisao Tati Siana Shin Seneko, Amipia Chimo Yama Jenny Dolan Yitamai Bitawin Pipi, စစ်တုံးစစ်ကိုစန့်ကျင်သည့်အဖွဲ့အစည်းများလူပုဂ္ဂိုလ်များစီလုံးညီညွတ်စွာဖြင့်လက်တွဲတိုက်ပွဲဝင်ကြရထူလိုအပ်ကြောင်းတော်လိုင်းအဖွဲ့အစည်းချင်းချင်းတိုက်ခိုက်ရန်လိုသည့်ပြုမူအလုံးကိုချိန်မုံတိုက်ခိုက်သွားမည်ဖြစ်ကြောင်းတော်လိုင်းအဖွဲ့များထုတ်ပြန်ကြမှာပါရှိပါသည်စစ်တုံးစစ်မြစ်ဖြတ်ရေးအတွက်တူရာတွဲလုံးမတူရာခွဲလုံးဟူသည့်အခြေခံပေါ်မှာတပ်ပေါင်းစုဖွဲ့စုစည်းရင်ကျိုးပန်းဆောင်ရွက်တိုင်းထူလိုအပ်ကြောင်းတော်လိုင်းအဖွဲ့ဆက်တက်ခုကကြေညာထားပါသည်ရှင်သတင်းစောင့်ရလေးကဒီလောက်ပါပဲရှင်နောက်ဆက်အပိတ်ကြအတွက်ထူပင်ကျေးဇူးတင်ရှိပါသည်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်